မာယာနမိတ်ပြတဲ့အိမ်မက်တစ်ခုကြောင့်နှုတ်ထလာပြီးတခြားရင်းသားတွေကိုနှိုးလိုက်ပါတယ်သူတို့ဟာအာကာသထဲကိုပြန်လည်ရောက်ရှိလာပြီးလှည့်လည်သွားလာနေတဲ့ Light of Orion ကိုတွေ့ရှိပြီးနောက်ကနေသွားကြပါတယ်ဒါပေမဲ့ Light တွေကိုသတိထားမိတာ Ranger တွေတစ်ခွက်တည်းမဟုတ်ခဲ့ပါဘူး Tratron ကလည်း Light တွေကိုတွေ့ရှိပြီး Scorpius ကိုချက်ချင်းအကြောင်းကြားခဲ့ပါတယ် Scorpius က Tratron ကို Light တွေကိုဖိုင်းယူဖို့အမိန့်ပေးခဲ့ပြီးအောင်မြင်ခဲ့ရင်သူ့ဘေးမှာအတူတကွစစ်ကြဝဠာကိုအုပ်ချုပ်ရမယ်လို့ကြေညာပေးခဲ့ပါတယ်ဒီကနေ့စကားကတော့ Trakina ကိုသဘောမကျစေခဲ့ပါဘူး Scorpius နဲ့ Ranger တွေနှစ်ခွက်စလုံးဟာ Light တွေနောက်ကိုအာကာသထဲထိလိုက်ပါသွားကြပါတယ် Tratron က Ranger တွေရဲ့အချိန်ချော့ချရဲ့ Steven ကားတွေကိုတိုက်ခိုက်ဖို့အမိန့်ပေးခဲ့ပေမဲ့ Jet Jammers တွေရဲ့လေဆာရောင်ကြီးတွေနဲ့အမြဲတမ်းဖျက်ဆီးခံလိုက်ရပါတယ်ဒီချိန်ထဲမှာပဲ Light တွေဟာ Travansa စီကိုပြန်လည်ရောက်ရှိသွားခဲ့ပါတယ် Destro ကို Light တွေဖိုင်းယူဖို့ Colony စီလွတ်လိုက်ပြီး Ranger တွေကတားဆီးဖို့ကြိုးစားပေမဲ့သူဟာ Light တွေကိုဘူးတစ်လုံးထဲမှာထည့်ပြီးဖိုင်းယူနိုင်ခဲ့ပါတယ် Trakina က Tratron အောင်မြင်သွားပြီး Scorpius ကလည်းစွမ်းအားကြီးတွေရရှိသွားမှာကိုမချင်တဲ့အတွက်ပုံစံပြောင်းနိုင်တဲ့ Impostor ကို Colony စီလွတ်လိုက်ပါတယ် Impostor ဟာ Tratron အစ်စ်လို့ထင်အောင်ထင်မှားဖြစ်အောင်သူ့ပုံစံကိုခံယူပြီး Destro ကိုလှည့်စားဖို့ကြိုးစားပါတယ် Tratron ပုံစံနဲ့ Impostor က Destro ကို Light တွေရဲ့စားကိုစမ်းသပ်ကြည့်ဖို့တိုက်တွန်းခဲ့ပါတယ်သူက Destro ကိုမူလဇက်တစ်ခုလက်ဆောင်ပေးပြီး Scorpius ကနေပုံမကြီးမားတဲ့ဆွလက်တွေရရှိလိမ့်မယ်လို့ခရီးပေးခဲ့ပါတယ်Destro က Light တွေရဲ့စွမ်းအားကိုသူ့ကိုယ်ရဲဆောက်ယူလိုက်ချိန်မှာ Power Ranger တွေနဲ့ Magna Defender တို့ရောက်ရှိလာခဲ့ပါတယ်။ Destro ဟာအလွန်စွမ်းထက်လာပြီး Ranger 900စွမ်းကိုသူ့ဓာတ်ကနေထွက်တဲ့စွမ်းအင်တစ်ချက်နဲ့အနိုင်ယူနိုင်ခဲ့ပါတယ်။ဒီဘက်မှာတော့ Trakina က Scorpius ကို Tratron ဟာသဘောတူညီချက်ကိုချိုးဖောက်ပြီး Light တွေကိုသူ့အတွက်ခိုးယူသွားကြောင်းပြောဖို့ကြိုးစားနေခဲ့ပါတယ်။ Scorpius ကအစားပိုင်းမှာညှင်းဆိုခဲ့ပေမဲ့ Destro က Light တွေကိုတောင်းနေတဲ့ပုံရိပ်တွေကိုမြင်တဲ့အခါသူသမီးကိုယုံကြည်ပြီး Tratron ကိုသစ္စာပေါက်ဖြစ်ဆွဆွလိုက်ပါတယ်။ Power Ranger တွေဟာသူတို့ရဲ့ခွေစာလန်ချာတွေကို Destro ကိုတိုက်ခိုက်ဖို့တောင်းခဲ့ပေမဲ့ Monster ကိုမထိခိုက်စေနိုင်ခဲ့ပါဘူး။ရုပ်တရက် Impostor ပေးခဲ့တဲ့မူလဇက်က အစိတ်တာဖြစ်စေတဲ့အရာကိုထုတ်လုပ်ပြီး Destro ကိုအားနည်းသွားစေခဲ့ပါတယ်။ Impostor ဟာသူ့ပုံစံအမှန်ကိုထုတ်ပြပြီး Destro ကိုလောင်ပြောင်က Light တွေကိုသူ့အတွက်ရယူဖို့ကြံစည်နေကြောင်းပြပခဲ့ပါတယ်။ဒါပေမဲ့ Mega Defender ကသူ့ရဲ့ဘူးကိုဖျက်ဆီးပြီးပြစ်ခတ်လိုက်တဲ့အတွက်သူမဟာပျောက်ကွယ်သွားခဲ့ပါတယ်။ Mega Defender က Destro ဆီကနေ Light တွေကိုဖယ်ရှားနိုင်ခဲ့ပြီးသူတို့ဟာလေထဲမှာလွတ်လပ်စွာပြောင်းလဲနေခဲ့ပါတယ်။သူက Light တွေရဲ့စားအားကိုသူ့အတွက်ရယူဖို့ကြိုးစားပြီး Scorpius ကိုလက်စားချေဖို့တောင်းမယ်လို့ခရီးပေးခဲ့ပါတယ်။ Ranger တွေကတော့သူ့ရဲ့လက်စားချေလိုစိတ်ကြောင့်အပြစ်မဲ့သူတွေကိုထိခိုက်နေတာကိုမသိရတဲ့အတွက်သူ့ကို Light တွေမရယူစေဖို့တားဆီးခဲ့ကြပါတယ်။ Ranger တွေက Light တွေကိုဖျက်ဆီးဖို့ဆုံးဖြတ်လိုက်ကြပေမဲ့အားနည်းစရာကောင်းစွာပဲ Light တွေဟာ Ranger တွေစီကိုချဉ်ကပ်လာပြီးသူတို့ရဲ့စားအားတွေကိုလက်ခံဖို့ရွေးချယ်လိုက်ပါတယ်။ Leo က Light တွေဟာအကောင်းဘက်ကရက်တည်ရသူတွေအတွက်ဖန်တီးထားတာဖြစ်ကြောင်းနားလည်သွားခဲ့ပါတယ်။ Light တွေဟာ Magna Defender ကိုနောက်ပြန်လှည့်ဆင်သွားစေပြီး Ranger တွေကိုတန်ချက်ကအသစ်တွေနဲ့ကုစားစစ်ပါတွေကိုအားဖြစ်ပေးခဲ့ပါတယ်။ဒေါသထွက်နေတဲ့ Magna Defender ကြည့်နေစဉ်မှာပဲ Destro ကပြန်လည်နှုတ်ထွက်လာပြီး Ranger တွေကိုတိုက်ခတ်ခဲ့ပါတယ်။ Ranger တွေကတော့သူတို့ရဲ့ Power Up မှုကိုအသုံးပြုပြီး Destro ကိုအလွယ်တကူဖျက်ဆီးနိုင်ခဲ့ပါတယ်။ Magna Defender ကတော့ Light တွေကိုထာဝရဆုံးရှုံးသွားပြီဖြစ်ကြောင်းသိရှိပြီးသူ့ကိုယ်သူရှုံးချနေခဲ့ပါတယ်။ Scorpion Stinger ပေါ်မှာတော့ Tratron ကိုအကျဉ်းချထားပြီးသူကတော့သူ့ရဲ့ကန်ဆယ်မှုမှောင်ကြောက်မှုရဲ့တဲ့ဟန်ကိုလက်စားချေမယ်လို့ကျင်းဝါနေခဲ့ပါတယ်။သစ္စာဖောက်မှုနဲ့ဆွဆွဲခံရပြီးအကျဉ်းချနေတဲ့ Tratron ဟာသူ့ရဲ့နာမည်နဲ့ဂုဏ်သိက္ခာကိုပြန်လည်ရယူပါကလွဲလို့တခြားရည်ရွယ်ချက်မရှိတော့ပါဘူး။ Shep Brother ညီအကိုတွေကသူ့ကိုလာတွေ့ပြီးသူ့ရဲ့ဓာတ်ကိုတိတိစိတ်ပြန်ပေးက Trakina ဟာသူ့ကိုအကျဉ်းချစေတဲ့အဓိကတရားခံဖြစ်ကြောင်းပြောပြခဲ့ပါတယ်။ Tratron ကဒေါသထွက်ပြီး Trakina ကိုလက်စားချေဖို့ကျင်းဆိုခဲ့ပါတယ်။ Trakina ရောက်လာတဲ့အခါ Tratron ကသူ့ရဲ့သစ္စာဆောင်သိမှုကိုတက်သိပြဖို့အတွက် Travansa ဘော်ကငွေဖလားတစ်ခုရဲ့တည်နေရာကိုပြတဲ့မြေပေါ်တစ်ခုကို Scorpius ကိုပေးဖို့ Trakina ကိုပေးအပ်လိုက်ပါတယ်။ကြတော့ဒါဟာ Trakina ကို Scorpion Stinger ကနေခွဲထုတ်ပြီးလက်စားချေဖို့သူ့ရဲ့အစီအစဉ်ဖြစ်ပါတယ်။ Trakina Travansa ကိုရောက်တဲ့အခါငွေဖလားကိုရှာတွေ့ခဲ့ပေမဲ့ Tratron ပေါ်လာပြီးဒါဟာသူ့ဖြစ်ကြောင်းပြောလိုက်ပါတယ်။ဖလားဟာတဲဖြစ်ပြိုကွဲသွားပြီး Tratron က Trakina ကိုသူ့ပေါ်ပူအောင်ကြံစီတယ်လို့ဆိုသွဲပြီးတိုက်ခိုက်ဖို့ကြိုးစားခဲ့ပါတယ်။အဲ့ဒီချိန်မှာ Power Ranger တွေရောက်ရှိလာပြီး Leo က Tratron နဲ့တိုက်ခိုက်နေချိန်မှာ Trakina ကထွက်ပြေးသွားခဲ့ပါတယ်။ခပ်ပြင်းနေစဉ်မှာ Trakina ဟာ Magna Defender နဲ့တွေ့ဆုံခဲ့ပါတယ်။ Magna Defender ကသူ့သားစီကအတွက်လက်စားချေဖို့ Trakina ကိုတောက်ဖို့ကြိုးစားခဲ့ပေမဲ့သူ့အတွင်းထဲက Mike ရဲ့အတန်ကသူ့ကိုတားဆီးခဲ့တဲ့အတွက် Trakina လွတ်မြောက်သွားခဲ့ပါတယ်။ Leo လည်း Mike ရဲ့စိတ်ဆိုးရင်နဲ့ဆက်သွယ်မှုကိုခံစားလိုက်ရပြီးတိုက်ပွဲမှာအာရုံပြတ်သွားတဲ့အတွက် Tratron ရဲ့ဓာတ်နဲ့ပြင်းထန်ခောက်ခံလိုက်ရပါတယ်။ Tratron က Red Ranger မပါဘဲ Light တွေကိုမခေါ်နိုင်တဲ့ကျန်တဲ့ Ranger တွေကိုဖျက်ဆီးဖို့ကြိုးစားခဲ့ပါတယ်။ဒဏ်ရာကနေပြန်လည်သက်သာလာတဲ့ Leo ဟာအိမ်မက်ထက်မှာ Mike ရဲ့အားပေးမှုကိုရရှိပြီးတခြား Power Ranger တွေအနေနဲ့ကြောက်ရွံ့နေကြောင်းသိရှိကတိုက်ပွဲစီပြန်သွားခဲ့ပါတယ်။ Leo ကအဖွဲ့နဲ့ပြန်မောင်းပြီး Light တွေကိုခေါ်ယူက Shep Brother တွေကိုအားနည်းသွားစေခဲ့ပါတယ်။သူ့ရဲ့ Tratron တို့နောက်ဆုံးကြိမ်တိုက်ခိုက်ကြပြီး Leo ကအနိုင်ရက Tratron ကိုဖျက်ဆီးနိုင်ခဲ့ပါတယ်။ Shep Brother တွေကတော့အကောင်ကြီးလာပြီး Ranger တွေက Glassy Magazine ကိုခေါ်ယူခဲ့ပါတယ်။ Light တွေဟာ Magazine ကိုပါအားဖြည့်ပေးပြီး Orion Glassy Magazine အသစ်ဖြစ်လာက Shep Brother တွေကိုအလွယ်တကူနိုင်ခဲ့ပါတယ်။ Scorpio Stinger မှာ Laser CEO စိတ်မှုဖြစ်ပွားပြီး Scorpius က Travansa ကနေစွမ်းရည်နေဆုပ်ယူဖို့ဆုံးဖြတ်လိုက်ပါတယ်။ Magna Defender ကဒီအခြေအနေကိုသူ့ရဲ့လက်စားချေဖို့ခွင့်အဖြစ်သုံးချပြီးတောင်ကုန်းဒေသတစ်ခုလုံးကိုဖျက်ဆီးပြဖို့ကြံစည်ခဲ့ပါတယ်။သူ့ရဲ့ Defender တော်ရိုဇက်ကိုအသုံးပြုပြီးစွမ်းရည်တွေတစ်ခုကိုဖန်တီးကအရေးပြောကြားမှုဖြစ်အောင်ကြိုးစားခဲ့ပါတယ်။ဒါဟာကိုလိုနီတစ်ခုလုံးကိုဖျက်ဆီးနိုင်တဲ့အတွက် Ranger တွေကသူ့ကိုတားဆီးဖို့ကြိုးစားခဲ့ပါတယ်။ Defender တော်ရိုဇက်ကပုံမပစ္စည်းမှုတွေမဖြစ်စေခင်မှာရုပ်ပြည့်တက်သွားပြီး Magna Defender ကိုအပြင်ကိုထုတ်ပလိုက်ပါတယ်။သူ့ရဲ့ဇော့ဖြစ်တဲ့တော်ရိုဇက်ဟာသူ့ရဲ့သခင်ရဲ့တကူအောင်ဆိုင်တဲ့လက်စားချေလိုစိတ်အတွက်ပြစ်မှတ်သူတွေကိုစတေးဖို့ညှဉ်းဆန်ခဲ့တာပါ။အဲ့ဒီအချိန်မှာ Scorpius လွှတ်လိုက်တဲ့ Freaky Tiki ဆိုတဲ့ monster က Magna Defender ကိုတိုက်ခိုက်တဲ့အတွက် Leo ကသူ့ကိုကယ်တင်ခဲ့ရပါတယ်။ Magna Defender က Leo ကိုသူတို့ဘောဘာလို့ဒီလောက်လောက်ခဲ့တာတော့ဘာလို့ကယ်တင်ရလဲလို့မေးခဲ့ပါတယ်။ Magna Defender ကသူရဲ့ကောင်းဆောင်မှုနဲ့ကိုကျိုးစွမှုတွေဟာ Mike လိုပဲအားနည်းတယ်လို့ပြောပြလိုက်တဲ့အခါ Leo ကသူ Mike ကိုဘယ်လိုသိရလဲလို့တုံးဆောင်မေးမြန်းခဲ့ပါတယ်။ Magna Defender ကသူဟာလွန်ခဲ့တဲ့နှစ်3000ခန့်က Mirinoni မှာအကွဲကြောင်းခုထဲပိတ်မိနေခဲ့ကြောင်း Mike ပြုတ်ကျလာတဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်ကိုအသုံးချပြီးလွတ်မြောက်လာခဲ့ကြောင်းရှင်းပြခဲ့ပါတယ်။
မိုက်ရဲ့စိတ်ဝိညာဉ်ကသူ့အတွင်းထဲမှာအသက်ရှင်နေစေဖြစ်ပြီးမိုက်ရဲ့ကောင်းမြတ်တဲ့စိတ်ကသူ့ရဲ့မုန်းတီးမှုကိုတိုက်ခတ်နေတဲ့အတွက်သူဟာပြင်းထန်စွာနာကျင်ခံစားနေရကြောင်းပြပခဲ့ပါတယ်။မက်ကနာဒဖန်နာကိုဖျက်ဆီးရင်မိုက်ကတစီသွားမှာဖြစ်တဲ့အတွက်သူ့ကိုတိုက်ခိုက်ဖို့လီယိုကိုစိန်ခေါ်ခဲ့ပါတယ်။လီယိုကတော့သူဟာလူဆိုးတရားမဟုတ်တဲ့အတွက်မတိုက်ခိုက်နိုင်ဘူးလို့ညွှန်ဆိုခဲ့ပါတယ်။ရိန်းဂျာတွေဟာဖီကီတီကီကိုနိုင်ခဲ့ပေမဲ့စကော့ပီယက်စ်ကတော့လောင်စာစီဖြစ်ပြီးထွက်ခွာသွားခဲ့ပါပြီ။စွိုင်းရင်တွင်းကမတင်ငိမ်နေတဲ့အတွက်ရိန်းဂျာတွေကအဲ့ဒါကိုရပ်တန့်မှုကြိုးစားခဲ့ပေမဲ့ပူချိန်ပြင်းလို့မတက်နိုင်ခဲ့ပါဘူး။မက်ကနာဒဖန်နာကရိန်းဂျာတွေရဲ့ကိုကျိုးဆွန်တဲ့စိတ်ကိုမြင်ပြီးသူပေါ်လာတဲ့အချိန်ကလူမျိုးဖြစ်ခဲ့တာကိုပြန်အမှတ်ရသွားခဲ့ပါတယ်။သူ့သားစီကရဲ့ဝိညာဉ်ပေါ်လာပြီးသူ့ကိုကောင်းမှုပြုဖို့တိုက်တွန်းတဲ့အခါမက်ကနာဒဖန်နာကသူ့ဘာလို့ရမလဲဆိုတာကိုသိရှိသွားခဲ့ပါတယ်။သူဟာသူ့ကိုယ်သူစွိုင်းရင်ဖြေပြောင်းလိုက်ပြီးတွင်းနဲ့တဲကိုခွန်ချတာကိုရိုမျိုးကတင်မှုအတွက်သူ့အသက်ကိုစတေးခဲ့ပါတယ်။တွင်းနဲ့ဒီနေသွားပြီးရိန်းဂျာတွေမနဲ့နေချိန်မှာပေါ်ရဲတစ်ခုထွက်ပေါ်လာခဲ့ပါတယ်။အဲ့ဒါကတော့ပြန်လဲအသက်ရှင်လာတဲ့မိုက်ပဲဖြစ်ပါတယ်။မိုက်ပင်ရောက်လာတာကိုအားလုံးကဝမ်းမြောက်နေကြပေမဲ့လီယိုကတော့ဆွတ်ချုပ်တွင်းနေခဲ့ပါတယ်။သူကရက်ရိန်းဂျာနဲ့ခွန်စာဆေးပါကိုမိုက်ကိုပြန်ပေးတင်တယ်လို့တွင်းနေခဲ့ပါတယ်။ Skiller Cross ဆိုတဲ့ Monster အသစ်ကောင်ကရိန်းဂျာတွေကိုတိုက်ခိုက်ပြီးလီယိုကရဲလိုကျန်တဲ့သူအားလုံးကိုမှန်လင်းချက်ထဲမှာဖမ်းချုပ်ထားလိုက်ပါတယ်။လီယိုတရားရောက်သွားတဲ့အတွက်မိုက်ကသူ့ကိုကနေခေါ်ဆောင်သွားခဲ့ရပါတယ်။မိုက်ကသူ့ရဲ့တစိမ့်ပြားကိုချာကန်ကရိယာဖြစ်သုံးပြီးတခြားသူတွေတီညာကိုချပွေနိုင်ခဲ့ပါတယ်။လီယိုနဲ့မိုက်တို့ဟာ Skiller Cross ရဲ့စစ်တီတော်တွေကိုရင်ဆိုင်တိုက်ခိုက်ခဲ့ကြပါတယ်။အဲဝါဒီကူမှာလီယိုရဲ့ဖွေစာဆေးဝါးလွတ်ထွက်သွားတဲ့အခါမိုက်ကပြန်ကောက်ပေးခဲ့ပါတယ်။လီယိုကဓာတ်ကိုမိုက်ကိုပေးဖို့ကြိုးစားခဲ့ပေမဲ့မိုက်ကလီယိုဟာဒီဓာတ်နဲ့ထိုက်တန်ရအောင်သူ့ရဲ့ကန်ချမာကဓာတ်ကိုကြက်တုံးနဲ့ကဆွတ်ထုတ်ပြီးလီယိုကိုပေးအပ်ဖို့သာဖြစ်ကြောင်းပြပခဲ့ပါတယ်။ရုံချင်းမို့အပြည့်နဲ့လီယိုဟာဓာတ်ကိုပြန်ယူပြီးစစ်တီတော်တွေကိုနိုင်ယူလိုက်ပါတယ်။သူတို့မြောက်ဟာတခြားရင်းဂျာတွေကိုအရင်နိုင်ခဲ့ပြီးအားလုံးပေါင်းပြီးစကွီယာထုံကိုတက်ခတ်ခဲ့ကြပါတယ်။ Monster အကောင့်ဖြစ်လာတဲ့အခါ Ranger တွေက Grassy Maga ကိုဖွဲ့စည်းခဲ့ပေမဲ့နောက်ထပ်မှန်တစ်ခုထဲမှာဖမ်းခံလိုက်ရပြန်ပါတယ်။အဲဒီအချိန်မှာပဲ Magna Defender ရဲ့ဝိညာဉ်က Mike ကိုသူ့ရဲ့ Netfall ကဖြစ်ရွေးချယ်ခဲ့ပြီးသူ့ရဲ့ဓာတ်နဲ့ Magna Defender Morpha ကိုပေးရခဲ့ပါတယ်။ Torozor ရောက်ရှိလာပြီး Mike ဟာ Magna Defender အသစ်ပြပြောင်းလဲက Defender Torozor ကိုဖွဲ့စည်းပြီး Skeleton ကိုနိုင်ယူက Ranger တွေကိုကန်နိုင်ခဲ့ပါတယ်။ Mike က Magna Defender အသစ်ဖြစ်လာတာဟာသူ့ရဲ့ကန်ချမာဖြစ်ကြောင်း Leo ကိုပြပြခဲ့ပါတယ်။နောက်တစ်နေ့မှာတော့ Mike ဟာသူ့ရဲ့မူလအလုပ်တာဝန်ကိုပြန်လည်ထပ်ဆောင်ဖို့ရရှိခဲ့ပါတော့တယ်။ Scorpion Stinger ရေပေါ်မှာ Trakina ဟာမှန်ကိုစက်ကြဝဠာမှာဘသူအလှဆုံးလဲလို့မေးလိုက်ပါတယ်။ဒါပေမဲ့မှန်တဲ့ကဝိညာဉ် Crime က Terra Venture ပေါ်မှာသူမလောက်လှတဲ့ main ကလေးတွေအများကြီးရှိရလို့ပြန်ဖြေလိုက်ပါတယ်။ Trakina တော့ထွက်သွားပြီးမှန်ကိုလောက်ခလိုက်တဲ့အခါ Crime ကအပြင်ကိုထွက်လာခဲ့ပါတယ်။ Trakina ကအဲ့ဒီ monster ကို Terra Venture ကိုသွားပြီးမိမတိုင်းရဲ့အလှတရားတွေကိုခိုးယူဖို့အမိန့်ပေးခဲ့ပြီးမဟုတ်ရင်သူ့အဖေကိုကြွေးပြစ်မယ်လို့ထင်ချောက်လိုက်ပါတယ်။ Crime လည်း Terra Venture စီကိုတယ်လီပို့နဲ့သွားပြီးအနီးအနားကအမျိုးသမီးနှစ်ယောက်ရဲ့အလှတရားကိုခိုးယူခြင်းအပြင်သူ့ရဲ့တာဝန်ကိုစတင်ခဲ့ပါတယ်။ မိန်းကလေးတွေအလှတရားကတဲတွေဖြစ်ပြောင်းလဲသွားပြီးသူတို့ရဲ့မျက်နှာတွေပေါ်မှာခရဲရောင်နဲ့အဝါရောင်အစင်းကြားတွေကျန်ရစ်ခဲ့ပါတယ်။ Crime ကနောက်ထပ်အမျိုးသမီးနှစ်ယောက်ကိုထပ်တွေ့ပြီးအလှတရားကိုခိုးယူဖို့ပြင်ဆင်လိုက်ပေမဲ့သူတို့ရဲ့ပတ်တီးတွေကို morph လုပ်ပြီးသားဖြစ်တဲ့ Leo ကဖျက်တောက်ပလိုက်ပါတယ်။မကြောက်ခင်မှာပဲကျန်တဲ့ Ranger တွေလည်းရောက်ရှိလာခဲ့ပါတယ်။ Ranger တွေက Crime ကိုနိုင်ယူနိုင်ခဲ့ပေမဲ့သူတို့မဖျက်ဆီးခင်မှာပဲ Monster ကထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်။ Scorpion Stinger ပေါ်မှာ Crime ကမိမတွေစီကအလှတရားအလုံးကိုခိုးယူသွားပြီလို့ Trakina ကိုလိန်ညာခဲ့ပါတယ်။ဒါပေမဲ့ Trakina ကကိုရိုင်းစင်းကြည့်မယ်လို့ပြောတဲ့အခါ Crime ကြောက်လန့်သွားပြီးသူနောက်တစ်ခေါက်သွားကြည့်ပေးမယ်လို့ပြောလိုက်ရပါတယ်။ Trakina က Terra Venture စီကိုတယ်လီပို့နဲ့ဆင်းလာပြီးလှပတဲ့အမျိုးသမီးတယောက်ဖြစ်ပုံစံပြောင်းလိုက်ရာပတ်ဝန်းကျင်ကယောက်ျားတွေအားလုံးရဲ့အာရုံကိုဖန်ဆားနိုင်ခဲ့ပါတယ်။နောက်တည့်ရက် Trakina က Mike ကိုတွေ့ရှိသွားပြီးသူ့နောက်ကိုလိုက်သွားဖို့ဆုံးဖြတ်လိုက်ပါတယ်။ Mike ကဆောင်းဆိုင်နဲ့ဝင်သွားတဲ့အချိန်မှာ Book နဲ့ Professor Phenomenus တို့က Bartender ဖြစ်အလုပ်လုပ်နေတာကိုတွေ့လိုက်ရပါတယ်။ Trakina ရောက်လာပြီး Mike လိုပဲဘာငါတစ်လုံးမှာလိုက်ပါတယ်။သူမကဘာငါတဲ့ကိုစိတ်ရည်အစိတ်ဖြစ်နိုင်တဲ့တစ်မျိုးကိုတိတိစိတ်ထည့်လိုက်ပါတယ်။သူမက Mike ကို Tracy လို့သူ့ကိုယ်သူမိတ်ဆက်လိုက်ပါတယ်။ဒါပေမဲ့ Mike ကအစိတ်ခတ်ထားတဲ့ဘာကာကိုမစားမိခင်မှာပဲသူ့တငယ်ချင်းတွေတွေ့ဖို့နောက်ကျနေပြီဆိုတာသတိရသွားခဲ့ပါတယ်။ဒီချိန်ထဲမှာပဲ Scorpio Stinger ကနေ Scorpius ဟာ Trakina ရဲ့နောက်ဆုံးပုံစံပြောင်းလဲမှုအတွက်ပိုးအိမ်တစ်ခုကိုစတင်ဖန်တီးနေခဲ့ပါတယ်။ Terra Venture မှာ Mike က Tracy ကိုနေထိုင်ရာနေရာကိုခေါ်လာခဲ့ပြီး Ranger တွေနဲ့မိတ်ဆက်ပေးခဲ့ပါတယ်။ယောက်ျားလေးတွေကသူမရဲ့အလှမှာနေမျောနေခဲ့ကြပေမဲ့ Tracy ကတော့ Maya နဲ့ Candice တို့မှာသူတို့ရဲ့အလှတရားတွေရှိနေသေးတာကိုတွေ့ပြီးမကျေမနပ်ဖြစ်နေခဲ့ပါတယ်။သူတို့လက်လျှောက်ထွက်ကြတဲ့အချိန်မှာ Maya နဲ့ Candice တို့ကယောက်ျားလေးတွေကို Tracy ပေါ်ဆွဲလန်းနေတာကနေသတိပြောင်းဝင်အောင်စူးစမ်းခဲ့ကြပါတယ်။အဲ့ဒီအချိန်မှာပဲ Crime ပေါ်လာပြီး Maya နဲ့ Candice တို့ရဲ့အလှတရားကိုခိုးယူလာခဲ့ပါတယ်။ Mike က Tracy ကိုဘေးလွတ်ရာခေါ်သွားတဲ့အချိန်မှာကျန်တဲ့ယောက်ျားလေး Ranger တွေက morph လုပ်ပြီး Crime နဲ့ Steven Gas တွေကိုတိုက်ခိုက်ခဲ့ကြပါတယ်။ Tracy က Mike ရဲ့တောက်ရတဲ့ကိုနောက်ထပ်အစိတ်တစ်မျိုးထပ်ထည့်လိုက်ပြီး Mike ကအဲ့ဒါကိုအကုန်တောက်ချကမိလည်သွားခဲ့ပါတယ်။ Crime ကခိုးယူလာတဲ့အလှတရားတွေနဲ့အတူ Trakina စီကိုတယ်လီပို့နဲ့ရောက်လာခဲ့ပါတယ်။ရောက်တဲ့လူတစ်ယောက်က Crime စီကိုပြေးလာပြီးအလှတရားတွေထည့်ထားတဲ့ဘူးကိုလူယူကမှော်သဲတွေကိုလွှတ်ထုတ်လိုက်တဲ့အတွက်အမျိုးသမီးအားလုံးရဲ့အလှတရားတွေပြန်လည်ရရှိသွားခဲ့ပါတယ်။အဲ့ဒီလူကတော့အသက်ရှင်နေသေးတဲ့ Mike ပဲဖြစ်ပါတယ်။သူကတောက်ဆရာတွေကိုလဲလှယ်ထားခဲ့ကြောင်းဖွင့်ဟလိုက်ပါတယ်။ Mike က Crime ဟာ Candice နဲ့ Maya ကိုတိုက်ခိုက်ခဲ့ပေမဲ့ Tracy ကိုမတိုက်ခိုက်ခဲ့တဲ့အတွက်သူမဟာ Trakina မှန်းသိရှိခဲ့ကြောင်းရှင်းပြခဲ့ပါတယ်။သူ့အကြံစီပျက်စီးသွားတဲ့အတွက် Trakina လည်းသူ့ရဲ့ဟန်ဆောင်မှုကိုဖယ်ရှားလိုက်ပါတော့တယ်။ Leo နဲ့ Mike တို့ Ranger အသိမ်းပြောင်းလိုက်ပြီး Monster တွေကိုရင်ဆိုင်တိုက်ခိုက်ခဲ့ကြပါတယ်။ Ranger 9 ယောက်စလုံးစူးစီးမိတဲ့အခါ Lights of Orion ကိုအသက်သွင်းလိုက်ပြီး Mike က Crime ကိုရင်ဆိုင်တိုက်ခိုက်ခဲ့ပါတယ်။ Candice ကသူ့ကိုဝင်ကူညီခဲ့ပြီးသူတို့နှစ်ယောက်ပေါင်းဆက်စွမ်းအားနဲ့ Crime ကိုအနိုင်ယူလိုက်ပါတယ်။ဒါပေမဲ့ Crime ကအကောင်ကြီးလာတဲ့အတွက်အဖွဲ့ဟာ Glitter Beast တွေကိုခေါ်ယူပြီး Glassy Magazon နဲ့ Defender Torozor တို့ကိုဖွဲ့စည်းခဲ့ရပါတယ်။ Leo က Power Up မှုကိုအသက်သွင်းပြီးသူတို့ Crime ကိုအပြီးတိုင်ဖျက်ဆီးနိုင်ခဲ့ပါတယ်
Scorpio Stinger ပေါ်မှာ Scorpius က Trakina ကို Corona မိတ်ဆက်ပေးခဲ့ပြီးဒါကသူမရဲ့လူပုံစံကိုဖယ်ရှားပြီးသူ့လိုမျိုးမတားဆီးနိုင်တဲ့စွမ်းအားရှင်တယောက်ဖြစ်လာစေမယ်လို့ပြောကြားခဲ့ပါတယ်။ဒါပေမဲ့ Trakina ကသူမရဲ့အလှတရားကိုမစွန့်လွတ်ချင်ပဲသူ့အဖေလိုအင်းဆက်ပိုးကောင်တစ်ကောင်မဖြစ်ချင်ဘူးလို့ညင်းဆိုခဲ့ပါတယ်။ Trakina ဟာသူ့အဖေရဲ့လက်ထက်ကနေရုံထွက်ပြီး Scorpio Stinger ကနေအမည်မသိနေရတစ်ခုစီကိုတယ်လီပို့နဲ့ထွက်ပြေးသွားပါတော့တယ်။ Terravasha ကဂျိုသားအကတာရင်တစည်းစီကနေအရေးပေါ်ကူညီတောင်းတဲ့ခေါ်တဲ့တစ်ခုကိုလက်ခံရရှိခဲ့ပါတယ်။သူတို့ကနေရာကိုရှာဖို့တွေ့ရှိခဲ့ပြီး Commander Stanton ကစုံစမ်းစစ်ဆေးဖို့ကစားရေးအဖွဲ့တစ်ဖက်ကိုဆစ်လွတ်လိုက်ပါတယ်။ Mike ကိုအဖွဲ့ကိုဥဆောင်မှုတောင်းဝင်ပေးလိုက်ပြီးသူကလီယိုကိုပါအတူတူခေါ်ဆောင်သွားခဲ့ပါတယ်။သူတို့ဟာ Heliship တစည်းနဲ့အကတာရင်စီကိုသွားခဲ့ပေမဲ့တိုက်ခိုက်ခံနေရတဲ့လက္ခဏာမျိုးကမတွေ့ခဲ့ရပါဘူး။သူတို့ရင်ပေါ်ကိုတက်သွားတဲ့အခါမှာတော့ရင်မှုရန်တွေအားလုံးတိတ်ဆုံးနေတာကြာပြီဖြစ်ကြောင်းတွေ့ရှိခဲ့ရပါတယ်။အရေးပေါ်ခေါ်တဲ့ကအလိုလျောက်ထက်ထက်ပြက်လက်ထုတ်နေခဲ့တာပါ။လီယိုကအကျွင်းကြံတချို့ကြားထဲမှာရှာဖွေရင်းလောင်းတလောင်းရဲ့အနားမှာရှေးအောင်ဆောင်အုပ်ကိုတွေ့ရှိခဲ့ပြီးအဲ့ဒါကိုယူသွားခဲ့ပါတယ်။ရေမောကလှုပ်ရှားမှုတွေကိုစောင့်ကြည့်နေတော့ခိုင်ကတက်ရှိပုံစံတစ်မျိုးအဖွဲ့အစည်းကိုအရှင်းနဲ့ချင်းကပ်လာရအောင်တွေ့ရှိခဲ့ပါတယ်။ Stanton ကသူတို့ကိုပြန်ဆုပ်ဖို့မိန့်ပေးခဲ့ပေမဲ့ဆက်တော်ရေးလိုင်းတွေကကျနေခဲ့ပါတယ်။အဖွဲ့သားတယောက်ကိုပြန်ပြီးဆွဲသွားပြီးနောက်မှာတော့ပင့်ကိုမွန်စတာကောင်ကအဖွဲ့ကိုချုံဖို့တိုက်ခိုက်ပြီးကျန်တဲ့သူတွေကိုပါဖမ်းဆီးသွားခဲ့ပါတယ်။မိုင်းနဲ့လီယိုတို့ကိုတိုက်ခိုက်ပြီးနောက်မှာတော့သူဆုပ်ခေါ်သွားခဲ့ပါတယ်။မိုင်းနဲ့လီယိုတို့ကမွန်စတာရဲ့နေရာကိုတွေ့ရှိသွားပြီးအဖွဲ့သားတွေအားလုံးပင့်ကိုအိမ်တွေနဲ့ရစ်ပတ်ခံထားရတာကိုတွေ့လိုက်ရပါတယ်။သူတို့ကအဖွဲ့သားတွေကိုလွတ်ပေးခဲ့ပြီးလီယိုကလည်းတိုက်ပွဲတွင်းပြောင်းဆုံးသွားခဲ့တဲ့စာအုပ်ကိုပြန်လည်ရယူခဲ့ပါတယ်။ခိုင်နဲ့တခြား Rangers တွေရေမော်ကိုရောက်ရှိလာပြီးသူနဲ့သူ့အဖွဲ့သားတွေကလွတ်မြောက်လာတဲ့အဖွဲ့သားတွေကိုဘေးလွတ်ရာကိုရှေ့ပြောင်းပေးခဲ့ပါတယ်။ခိုင်ကတော့မိုင်းနဲ့လီယိုတို့ကိုရှာဖွေဖို့ထွက်လာသွားခဲ့ပါတယ်။မိုင်းနဲ့လီယိုတို့ကမွန်စတာကိုနေရာရဲခေါ်ဆောင်သွားပြီးသူတို့ရဲ့ဘတ်စတာတွေနဲ့ခုခံတိုက်ခိုက်ရင်အဖွဲ့သားတွေထွက်ပြေးဖို့အချိန်ဆွဲပေးခဲ့ပါတယ်။သူတို့ရဲ့ပြစ်ခတ်မှုကရင်းနှီးစည်းလုံးကိုပေါက်ကွဲသွားစေနိုင်တဲ့ဇက်တိုက်တုံ့ပြန်မှုတစ်ခုကိုဖြစ်ပေါ်စေခဲ့ပါတယ်။သူတို့ထွက်ပြေးလာရင်တကားတစ်ခုစီရောက်သွားပြီးအဲ့ဒါကိုပြစ်ခတ်ဖွင့်လှစ်လိုက်ပါတယ်။သူတို့ကိုလာခေါ်ဖို့ဟယ်လီရှိကပေါ်လာခဲ့ပါတယ်။လီယိုကရေမော်ကိုပထမဆုံးခုန်တက်သွားခဲ့ပါတယ်။အချိန်လေးမှာပဲမွန်စတာကသူတို့နောက်ကိုအလင်းမြန်လိုက်မြင်လာခဲ့ပါတယ်။မိုက်ခုန်တက်လိုက်ချိန်မှာပဲမွန်စတာကသူ့ကိုဖမ်းဆွဲထားလိုက်ပြီးလီယိုနဲ့မွန်စတာကြားမှာမိုက်ရဲ့အသက်ကိုလူရဲ့ကံဝဲတစ်ခုစတင်ခဲ့ပါတယ်။ခိုင်ကသူ့ရဲ့ကြက်ချံမာနဲ့ကန်တန်းလာပြီးမွန်စတာကိုဝင်တိုက်ခိုက်တဲ့အတွက်မိုက်ကိုဖမ်းထားတဲ့လက်လွတ်သွားစေပြီးလီယိုကသူ့ကိုဘေးလွတ်ရာစီဆွဲတင်နိုင်ခဲ့ပါတယ်။ဟယ်လီရှိဟာအချိန်မီထွက်ခွာလာနိုင်ခဲ့ပြီးသူတို့မှာတော့အာဂါသယင်ကြီးဟာပင့်ကိုမွန်စတာနဲ့အတူပေါက်ကွဲသွားခဲ့ပါတယ်။မိုက်နဲ့လီယိုတို့ဟာသူတို့တွေ့ရှိခဲ့တဲ့စာအုပ်ကိုကြည့်ရှုရင်အထက်မှာဘလို့လျှို့ဝှက်ချက်တွေပါဝင်နေမလဲဆိုတာကိုတွေးတောနေကြပါတော့တယ်။